ကီရင <PI> ်ကူစမှုကိုရခိုင်ပြည်နယ်မှာအမြင်ဆုံးတွေ့နေရတဲ့အချိန်မှာရန်ကုန်မှာလူနာတူတွေ့ရပါပြီ။ကျမရဲ့ဝန်ကြီးဌာနကထုတ်ပြန်တဲ့ဒီနေ့ထုတ်ပြန်ချက်အရတောင်ကလာပါမြို့နယ်မှာခီးသွေးရှားစွင့်ရှိသလိုအတီပြူလူနာနဲ့ထီတွေ့မှုရှိတဲ့လူနာမျိုးသားကိုတွေ့ခဲ့ရတာပါ။ဒီလူနာဟာတောင်ကလာပါမြို့နယ်ဆန္နရက်ကွယ်မာက6လမ်းမှနေထိုင်သူဖြစ်တယ်လို့တောင်ကလာပါမြို့နယ်တိုင်းနေသားကြီးလွတ်တော်ကိုစလေဦးမိုးမြင့်ကအတည်ပြုပေးပါတယ်။ တို့ဟာပြပောက်ကိုတွ áo ဖို့ကျမ်းမာရေးစစ်စရာမှာတန်ရာလက္ခဏာတွေ့ကြတာဖြစ်ပြီးမနေ့ကညပိုင်းကဝေပါကီစည်းအောင်ကိုခေါ်ဆောင်သွားကြတာဖြစ်တယ်လို့တောင်းကလာပါမျိုးနဲ့ဆက်နေရက်ကွယ်အွှွှေမှုကပြောပါဗယ်လူနာနေတိုင်းနဲ့လမ်းနဲ့တိုက်ခမ်းကိုတော့ပိုသက်စေဖြန်းပြီးလမ်းကိုလော်တောင်းချထားတာတွေ့ရပါဗယ်အခုတော့လူနာနဲ့ထီတွေ့မိနေရဲ့မိသားစုဝင်တွေပြင်အခြားသူတွေကိုပါကွာရတင်းထားရှိဖို့စီစဉ်နေတယ်လို့တောင်းကလာပါမျိုးနဲ့တိုင်းပြည်သားကြီးလှတ်တော်ကိုစလေဦးမုံမင်းကပြောပါဗယ်